ပါရိသမေလာပြုလို့မြေထုံးစံတိုင်းမဲ့အခုလည်းပဲဒုတိယဘတ်မှာကျွန်တော်တို့ပါရိသမေလာပြုလို့မှာဖြစ်ပါတယ်တပေါင်းထဲမှာပဲပါရိသမေလာနဲ့ဆက်လင်းနဲ့နှုတ်ဘတ်တော်အားဖြင့်ကျမ်းစာလေးလာရှိဖို့ဖြစ်ပါတယ်အခုဝေထားတဲ့စာရွက်ထဲကတချင်းနံပါတ် 1 ကားရိုင်းလမ်းဖြင့်အိမ်တို့ရောက်ကိုသူတို့ကချီးမွမ်းပြီးတဲ့နောက်မှာဆရာကျော်စင်ကအပွင့်ဆူတောင်းခြင်းအပြင်အစာပြုမှာဖြစ်ပါတယ်လို့အားရိုင်းလမ်းဖြင့်သာအိမ်တို့ပြန်ရောက်နိုင်သည့်ဖြင့်အချလမ်းမယ်ရှိရွှေပြိုတော်ရကသူကြီးစေ ဆက်ကြရအောင်ယေရှုရှင်အဖမြတ်စွာသောဖခင်ကိုရောမြတ်ဖျားရဲ့ရှင်ပြန်ထမြောက်ရာနေ့မှာကိုရောကိုချစ်တဲ့ကိုရောကိုယုံကြည်ကိုးစားတဲ့ကိုရောရှင်သည်ကယ်တင်ပိုင်သောရှင်ဆိုပြီးမိမိအသက်တာများကိုဖခင်ရှင်လက်ဝဲအနံပြီးတော့ယခုကိုရောရှိလူရှိဖခင်ရှိကောင်းကင်တမန်ရှိမြားမှာနေခြင်းမင်္ဂလာခံယူမဲ့သာသမီများရောက်ရှိလာပါတယ်ဖခင် တို့တည်ဒီကိုကိုရောရှင်ပြဆက်လက်ကောင်းကြီးပေးတော်မူပါယနေ့ဒေသနာအဖြစ်ခွန်အားပေးမဲ့တာကြီးရဲ့နှုတ်ရှာပါဇာကိုလည်းဝိညာဉ်တော်ဖရာဘိသိက်ပေးလက်ဤသာသမီများနဲ့တကွကျွန်တော်များအသီးသီးထုံနှုတ်ကပတ်တော်ခံယူရဖို့ကိုရောမဆာကောင်းကြီးပေးတော်မူပါအလိုတော်ဒီကောင်းကင်ဘုံ၌ပြည့်စုံတကယ်သို့ယနေ့ပါရိဇာမင်္ဂလာနဲ့နှုတ်ကပတ်တော်ကိုပြန်လည်လက်ဝဲအနံဆက်ကတ်တဲ့အခါမှာကယ်တင်ပ
Padidang mingla nesan lene Tidana uja ma pipare Nukubasura Chinaru Nuka Twate Sagago Nukubasu Kubare
Dabne, no go back to Dotayame, no go back to Sora Taman Luya Saga, Soma Saga, Pinya Saga, Tapan Saga. No, Nia Matea Pinya Shindabaga Tincha, we got it. No got to those Saga. Mahoba Do Padoja Payaye Gondo Bone. ด้วยเพชรนี่ดอปกโกรอมะนกกระถั่วตาเผ่อะไรไอ้รอกาลูกเจนเราพญาฤยกงบุกกูจี้มั้ยส่วนนัมเบอร์เตพญากูบดุมะตะเร็งกพญาหลุไม่เปล่าบ่าวตะเร็งกพญาส่วนเพียงเนาะตู้เฉิงกเบลောက်กาตาชื่อแล้วเจนเราไม่ติดเจนเรากาอาโกดิจีโกซานี่แหละเฉิงเบ้ ดูแลตะเร็งก็เฉิงกงเย็นเราชมมาบ่แล้วเบรมพระองค์ก็เจ้าเราเนี่ยณลุงแท้ก็อตวินอายุงก็บ่เนาะพระองค์ตมุฏฐานเนี่ยเราก็ติงคายะสรว่าเบรมมาไม่ต้วยบ่ทาวระเมษวาดอพระเนาะทาวระเมษวาดอพระสอทาวระเมษวาดอพระสอยินเนาะติก็ชินตันเนี่ยอสินชื่อมั้ยอจวนตวินผิดติ ดาเวลาติสสาชื่อတော်မူသောဘုရားเนาะติสสาอนันตเนาะမကုံမခနိုင်သောติสสาดาเวลาမေတ္တာอนันตเอကျွန်တော်တို့อนันตမဟုတ်တော့မှဒီကလေးเนาะမေတ္တာကျွန်တော်တို့เนาะအဲအကြာကြီးပေါ့เนาะမသိမချင်းအဲနေ့ငါမေတ္တာချစ်တယ်ပြောလို့ရှိပါတယ်เนาะ တတိငါအချင်းကလေးမှာတစ္ဆာနဲ့နေမယ်ဒါလူကဒါပေမဲ့အဲ့လိုဆိုလို့ရှိရင်လည်းကျွန်တော်တို့အတွက်သူ့မှာအကန့်တတ်ဖြစ်တဲ့အတွက်ဘယ်ချင်းကျွန်တော်တို့ရှုံးသွားမလဲမသိဘူးเนาะဟုတ်လားအဲ့တော့အရေးကြီးနေတာဟုတ်ပါပြီတကောအနန္တသစ္စာအနန္တညံတော်အနန္တဟုတ်ပါပြီဒါမေတ္တာမပါရင်တော့သူ့ဟာသူနေမှာပေါ့မေတ္တာလဲအနန္တအဲ့ဒီအနန္တောအနန္တ ထာဝရဂုံဘုံနဲ့တက်တေထူနိုင်တဲ့ရှင်တော်မြတ်တက်တေထူမှာနော်ပြောပြီးရင်ပြောတဲ့အတိုင်းဖြစ်တဲ့တက်တေကိုထူမဲ့ရှင်တော်မြတ်ဘုရားနှုတ်မှာထွက်တဲ့စကားတော်ကိုသားလျင်နှုတ်ကပတော်လို့ခေါ်ရပါတယ်ရှေးကာလကတော့လူနဲ့ဘုရားကနှုတ်ကပတော်ဓာတ်ရိုက်ပြောပါတယ်ပြောပါတယ်အချိန်ကာလတိုင်းမှာပြောဒီနေ့လည်းပြောနေတာပါပဲ ดาวเนี่ยเจนเราอสาโทเลปาละเนาะยินบาละเดพุ่มโยละเดคาจ่าတော့บ่ผิดละเลยสาสุราปอละเจนเราอ่ะเตี้ยวเนี่ยเตี้ยวอติเป้บ่สาสุราปอละชีรงก็တော့เสกกุมมาเยไม่อยากเลยไม่อยากတော့จောက်กุมมาเยจ่ะ 6 เนาะปีซาဆိုတာဖဲ့ရွက်မှာကျွန်တော်တို့မီးနဲ့ချစ်တာเนาะအဲဒီလိုအဲ့ဒါစာပေါ်လာတယ်เนาะပြီးတော့ဖះကလည်းလူတွေတီထွင်တဲ့စာပေါ်လာတော့လေဒီစာနဲ့အတိပေးဖို့ရန်ပရောဖက်ကိုသုံးပြန်တယ်ဆိုတော့ပရောဖက်ရှီကိုဆိုရင်ပါလာဓာတ်ရိုက်နှုတ်ကပကလာတာပါဆိုတော့အသက်ရှင်တော့ဘုရားရဲ့နှုတ်ကပကပရောဖက်ရှီလာပြီးမှရေးသားထားသောနှုတ်ကပကိုစာတတ်သူတွေကဖတ်သွားတာပါ เออสัตตตุริยะผัดตัวได้อปายก็รอเยตาตาตัวนกบาผิดตโลตะติถูดาก็รออัตถชนตัวนกบาพญาทခင်ก็ตะติถูดาบาดิโลต้วยเหมือนสวยเองเราป้าจําไม่ใช่บ่าวเนาะป้าจําไม่ใช่เดี๋ยวก็ล่ะแกอัตถชนตัวนกบาสรนกบาရှင်นกบาตอปายตัวอาชิงก็ล่ะ ဘုံဘုတ်ကိုပဲလို့ပြောလဲဆိုရှင်ရောဟာခရွေအခန်းကြီး1မှာနှုတ်ကပတော်ရဲ့အကြောင်းကိုပြောပါတယ်အဲ့ဒါကစာပေါ်လာခြင်းနဲ့လူသားတွေတီထွင်တဲ့ဆက်သွယ်ရေးကရိယာဆက်သွယ်ရေးเนาะသင်္ကေတမဟုတ်ပါဘူးလို့ပြောကြပါတယ်เนาะမဟုတ်ပါဘူးတဲ့တကယ်ပုဂ္ဂိုလ်တော်ပါဖြစ်ပါတယ်ဆိုတော့အကြောင်းကိုဥစွာဒီကနေ့
ပါတယ်လို့เนาะဖတ်ရအောင်တဲ့เนาะအစဦးနိုင်နှုတ်ကပတော်ရှိနော်ဒါဘာမှပြတ်နာမရှိနော်နှုတ်ကပရှိတယ်ဆိုတော့နှုတ်ကပရှိတယ်ဆိုရေးထားတဲ့နှုတ်ကပလာเนาะကြားတဲ့နှုတ်ကပလာအဲ့လိုဖြစ်နေပါတော့မဟုတ်ပါဘူးမဟုတ်ပါဘူးမဟုတ်ပါဘူးနှုတ်ကပရှိဟဟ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 
ဖျားရဲ့နှုတ်ကထွက်တော့နှုတ်ကပတော်နဲ့နှုတ်ကပပိုင်တော့အရှင်ကိုနှုတ်ကထွက်တာကိုတောင်းယူနိုင်တဲ့တစ္ဆာရှင်ဖြစ်ပါတယ်ဒါပဲလားတဲ့ဒါပဲလားမဟုတ်ပါအငဲတော့ထိုနှုတ်ကပတော်ဒီခတ်သိမ်းတော့အရာကိုဖန်ဆင်းနေတဲ့တကိုးရှိတယ်ဖန်ဆင်းနေဆိုတာနော်ဖန်တီးတာမဟုတ်ဘူးဖန်ဆိုဘာမှမရှိဘဲနဲ့ဖြစ်စေဆိုဖြစ်သွားတာအာနာဇက်ရှိတော့တကိုးရှင် နော်ဆိုတော့နှုတ်ကပါအရာခသိကိုဖန်ဆင်းတယ်ဒါနံပါတ်1ပြီးမှထိုနှုတ်ကပါတော်၌အသက်ရှိတယ်အသက်ရှင်သောနှုတ်ကပါနော်အသက်ရှင်သောနှုတ်ကပါအသက်ရှိနေတဲ့နှုတ်ကပါဖြစ်ပါတယ်ဆိုအဲ့ဒီနှုတ်ကပါတော်ရဲ့စကားကိုစာနဲ့ပဲဖတ်ဖတ်ဗျာဒိတ်ယူပါယုံနဲ့ပဲကြားကြားပရောဖက်များအပြင်တဆင့်ပဲပြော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  ဘယ်ကတိတယ်လဲနော်ဘယ်ကတိလဲအခုကျွန်တော်ဗမာလိုပြောနေတာလေဗမာလိုပြောနေတာတင်းကိုမတင်မဲ့တိတယ်လူတွေအများကြီးပဲဒီထက်မှာဗမာစကားကိုဗမာသားသမီးတင်ယူရတယ်ဆိုတာတယောက်လုံးများရှိလားဒီမှာကျွန်တော်တော့မမြင်ဘူးသူ့မှာဗီဇနဲ့မိဘနဲ့နေသောသူကအစင်ပဲအလိုလိုအလိုလိုတကားမှကြောင်းမတက်ရအောင်စာတက်ဖို့ပဲကြောင်းတက်ရလား လူတီထွင်လို့တင်ပေးဖို့လိုတယ်ဘုရားလှုပ်ထတာဘယ်တော့မှတင်မှုမလို့အလိုလျောက်ကြည့်ဘယ်အောင်ဆိုအလိုလျောက်အဲ့ဒီအလိုလျောက်တည်တော့အတိကိုဘုရားသဘာဝလို့ခေါ်ပါတယ်ဘုရားသဘာဝလူထဲမှာရှိတယ်ဘုရားသဘာဝနော်ဘုရားသဘာဝပါလဲတဲ့ဝိညာဉ်ဘုရားသခင်ဒီနံဝိညာဉ်ဖြစ်တော်မူ၏ဘုရားသခင်ကိုယ်ကိုယ်သောသူဒီနံဝိညာဉ်၎င်းတစ္ဆာနဲ့၎င်းဒါကြောင့် နံဝင်းရင်ပါတော့စာသားပဲဖြစ်ဖြစ်နံဝင်းရင်နဲ့တက်တည်ထုံးမှာနော်နံဝင်းရင်ပါတော့ဝေငှတော့ပရောဖက်ပြုချက်ပဲဖြစ်ဖြစ်တုန်တင်ဆုံးမခြင်းဖြစ်ဖြစ်နံဝင်းရင်ပါရင်တော့တရားနံဝင်းရင်နဲ့ဖန်ဆင်းထားတဲ့လူသားကအထာပေါက်တယ်အဲ့လိုအထာပေါက်သွားတဲ့ခါကြတော့ကနော်ဖះရောက်လာတယ်တထက် ဘာသာပြောက်သွားတယ်ဘာသာကအဲ့ဒီကိုရောက်ဖို့ပဲပို့ဆောင်တော့ပို့ဆောင်တော့ဘင်းရဟဖြစ်ဘာသာကဒါကြောင့်ဘာသာကအကောင်းဆုံးကိုသိစေတယ်ဘာသာမှာဖះရဲ့နှုတ်ကပတ်ကိုထည့်ပြီးတော့ဝေငှကြတယ်အဲ့ဒါကိုသာသနာလို့ခေါ်တာဖះစကားကိုပြီးတော့ဖះစကားကိုကြားတဲ့ခါမှာစာနဲ့ပဲကြားသွားတဲ့လူကတော့စာပဲသူကဖြစ်သွားတာ ပရောဖက်ပြောမှဆိုရင်ပရောဖက်နောက်ပဲလိုက်နေတာဒါမင်းနဲ့အထဲတဲ့ကဘုရားသခင်ရဲ့တဘာဝနဲ့ကြားတော်သူတွေကတော့ဘုရားနောက်လိုက်လာကြတာဗောဓမ္မပေါ့တယ်နော်ဘုရားနောက်လိုက်လာရင်အသက်ကပြောင်းမသွားဘူးလားပြောင်းသွားမယ်ဘာဖြစ်လဲအသက်ရှင်တော့ဘုရားသခင်ဥဆောင်၍လမ်းပြ၍ပံ့ပိုး၍မဆ၍ဆုံးမ၍တုန်တင်၍ ပါလာတယ်မဟုတ်လားပါလာပါတယ်ဒါကြောင့်ဘာသာမှာတော့မပါသေးဘူးအတိပဲရှိတယ်ဘာသာမှာပြောတော့ကိုယ်ဟာနေကိုလို့ယူရမှာဒါကြောင့်ဘာသာဒီတစ္ဆာဘာသာတိုင်းဟာမှန်းကိုမှန်းတယ်တစ္ဆာတော့ねဘာသာမှာမေတ္တာထဲလို့မရဘူးဒါဆိုမေတ္တာနဲ့မှားနေတဲ့လူဟုတ်လားနောင်တရလို့နောင်တရဖို့ရွေးချယ်တယ်နော် နောင်တရလို့ခွတ်လွတ်နိုင်တာကဘာသာမှမရှိဘူးမရှိဘူးဘယ်တော့မှမရှိဘူးကောင်းတာလုပ်ဖို့ပဲရှိတယ်အဲ့ဒါကဘာသာအဲ့တော့အဲ့ဒီဘာသာရရဲ့အကျိုးကကိုယ်ပေါ်မှာမူတည်တယ်တမင်လူတိုင်းမှာကိုယ်ပေါ်မှာမူတည်လို့ကိုယ်အစွမ်းနဲ့ရနိုင်တာအတိုင်းတာတစ်ခုရှိတယ်ကျွန်တော်တို့တေမမတေခြင်းပဲဘယ်လူတယောက်မှမတေအောင်အားထုတ်လို့ရလဲမရပါဘူး
Dauro Damaralu Coletabono. Domine, Lua Edima Pizlazo Mapiu, a twinga, no go back up your. No what?